tao đã có là cho ai đâu vậy. Thôi giờ em sẽ biết gì là hối gì. Thôi đi em coi. Cho đoạn nó mới câu nó bố nè. Cô bố nè nó câu nó cho vào đầu tí là. Nè à, bố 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 cái mắt xì để mì nè. Thôi giờ. Bây giờ bây giờ sao sao đi mà bây giờ. Nó còn phiếu vô này đi. Ngã giống đi đại rồi, giống này mấy anh nào mà bắt bắt lấy là ngã mà cứ bị nhát mà, mà lúa mía mà đó, bây giờ mía thì nó tiếp mà vô, bây giờ sao phải đi rồi đi, bây giờ, bây giờ ngon, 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 bây เฮ้ยโกยเข้าดาเข้าแกงเอาไปเลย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 เอาไ
哦，同意。我没，我没，我没进去哦。你怎么没挨那边？你挨那边？不要不要，我直接拿皮鞭。Watch out! Watch out! 阿爸，都给嘛的。在哪嘛？还得皮鞭。Watch out! 大哥慢着嘛，大哥慢着嘛，大哥慢着嘛。Watch out! 大哥，大哥慢着嘛 ，nice。都往下躲避。啊，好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 。好大，要一，要一，搞命！够了，够了，来了。哎，搞又一起，修来，修来，你的。哎，把这门带。Watch out！ 巴拉罗，我兄弟。你帮你也丢掉不？打没理，好了，他妈我，还有打没？你帮那丢掉不？你啊，多要你骗你啦！啊，我今朝没有办事呀，我今朝哎我骗呀，侬讲侬这钱带了来呀？蛋的啥蛋的呀？高丽呀，过来，明明你白话不？哇，明明你有哪什么白话给你？反正就是讲，反正就是讲些了，反正爱东西了，爱。好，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 再来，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 千里。再来，再来，再来吧！我们来嘛，我们谁有嘛？来，要，没了。没有，我有嘛？啊！再来一杯，再来一杯。再来，再来，再来，聊的吗？聊的吗？再来，烧烤骨，烧烤骨八一级嘛？被弄了，被弄开了。路弄开嘛啦，路连麦接来的。今朝弄一弄，我别忘了，他妈等等我等，别等。哎呀，不弄。回来嘛，五百五百，这帮不要嘛了。不用加，哪上的？哪加？哎呦，我皮包哟！小怪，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 小怪。哎呀，提包包借你，你打的响。哎呦妈的！提包包了没？哎呀！你咋不认那个了？不修不修不修！不来呀，瞄那两只爱博呢，不要瞄那两只。瞄那个没跑啦。那瞄那嘛，我今天在弄新嘛。喂！不来不来，你干嘛？他在干，他在干，他干不了。我来，我来，没人在哪个。
ဥပနေဥပနေဟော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 တော်တော်စကောလာကြွားရတော့ဟောရောက် SSD ဟိုကြီးဟောရောက်ဖေးနေပါ့ဟောကြီးနိုင်ရှော့တော့ပြီနှကောင်လုံးဘုံနဲ့ကိုဘုံနဲ့နှကောင်လုံးရှော့ရတာကိုသိလားမင်းရတယ်ဘုံဘုံဘုံကိမဆက်နေမြည်လားဟောရောက်ဥပဥပခွေးကြောင်ဆောင်းစားနေမပေးချူလားအကောဖေးဦးရောက်နေပြီเออครับๆเดี๋ยวเมียวเนี่ยแหละเอ้ยเอ้าเนาะไหวมะล่ะอุ๊ยจ้ะช้องซ่าเลยไปเปิ้ลอุ๊ยจ้ะช้องซ่าเลยไปมาละช้องซ่าโอ้ยเปิ้ลโดนดิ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 โอ้ไม่มีดอกอึชุตะละก่อนโดนๆไปละดิกูอ่ะอุ๊ยอ่ะไปดึงกาไปนะอุ๊ยไอ้ก่อนไอ้ก่อนเนาะไหวดิအရှုပ်တလိုက်ကောင်းကောင်းနော်ထားလိုက်တော့အစ်စ်အစ်စ်ကေဥပဘလောက်ကိုအစ်စ်ကေကျွန်တော်ရှိရဥပကျေရတယ်ဘီရကောင်တော့ဝိုင်လာလားဘီရကောင်တော့ဝါပြီတက်လိုက်ကောင်းနော်ထားတယ်ဟောပေါ့လူပွဲတော့ကွာအဲ့ကောင်ကအပြန်အင်းနေရမတေးပါဘူးဘာလို့ကဂျောင်းကတ်နေရတော့ပြီးတော့ဆေးအောင်တိုက်တိုက်ကောင်းတော့ငါလူငါကောင်းတော့နေရရေးကောင်းရရှုံးနီးတော့နေရလောက်ပါနေလို့ဟာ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 တော့ဒီဖက်ကိုပဲပြန်တော့ဟဲ့တော့ဟိုင်းလိုက်ရရမယ်တော့ကိုယ်ချောရရလို့ပါနဲ့။ဥပေကျွန်တော်ဆောက်ဆာလေးမပေးချင်တယ်ဆောက်ဆာ။အဲ့ဒါတော့ဘာလဲ။တော်တော်ရတယ်ကောင်းတော့ပါပြီ။အော်တော့ပါပြီ။ဟိုလေကျွန်တော်ဆောင်းစစ်ပြီ။ပြီးလိုက်ပြီးလိုက်ပဲအဲ့ကောင်ကိုပြီးသွား။ဟိုနေပြီတော့ဟိုနေပြီတော့ပြီငါလည်းကြိရပါခုနကမင်းတို့မှာဒီနားကောင်နေရော Enemies ahead ကြိရရေးဖေးဖေးကျွန်တော်ညာလေးမှာကျွန်တော်တိုက်ရက်ကောင်ဘယ်ရောက်သွားဟောဒီပါဒီမှာဒီကောင်ပြေးစင်လာတာဒီလားဒီကောင်ဒီကောင်အမှတ်မရှိဒီကောင်โอ้အဲ့ကစနိုက်ပါရှိတယ်ခြားစားပြီမှာစနိုက်ပါမရှိဘူးဖေးအဖုန်းနဲ့လှုပ်စားနေတယ်ရှစ်ကောင်ရှိပါဘူးဘုရားတတ်မလားတတ်မလားတက်လို့မရလားဘာလို့ထားလို့ဘာလို့ထားလဲတော့လမ်းပြတယ်တော့ပြောပြီးတက်လို့မရအောင်တက်လို့ဟိုချောင်းကျွန်တော်တက်လိုက်ပြီလေဘယ်လိုဟိုချောင်းတီးသွားရေဟိုချောင်းနဲ့တက်ချင်တော့တီးရခံလိုက်တော့ဟိုချောင်းရုံးချောင်းမလို့တီးသွားအောင်ဆက်တီးသွားအရှင်းနေမှာကြီးအဲ့ဒါဦးမေကျွန်တော်တက်မယ်လေဦးမေကျွန်တော်တော့လာတက်ချင်ဘယ်ဘက်ကလဲဟောကြောက်တယ်ဘယ်ရတက်မှာပဲလေဦးမေโอ้ไปตรงญาติยอมปิดอ่ะมาลาดิเนี่ยอายจิเว้ยปิดว่ะมีเบ้ยเอ72เนี่ยเนาะก็พอขอไว้อ่ะแล้วสวาไอ้กออุบิไอ้กอสวานี่ดิอุบิไอ้กออสวยชูอ่ะมาลาอุบิลามาดิสวยชูหน่อยนะอุบิมาย่ามาดิล่ะอุบิโดนสองไอ้เจนเนอร์เพลเยอร์ดิมาย่าเฮ้ยเฮ้ยเฮ้ยဘယ်တော့တိုင်းဘလောက်ရေကအိုးဥပိဘာတိုင်းဥပိကွာဘုချော်နေရကွာကြောက်ပြီဘုလိုဘုချော်မှာငါအောက်ထဲမှာလေအဲ့ကောင်မြင်ဝဲမရှိလို့လိုက်ရှာနေဥပိဘာတိုင်းကြိုက်တာဘုချော်တာတကြီးကခုံကိအိမ်တာခေါ်ခေါ်လိုက်တာခုံခုံလေငါစကုတ်ချင်းချင်းမရဘူးလေဘလက်ရေတိတာအခုံခုံနာအောက်ပြန်ကြမှာစကုတ်ချင်းမယ်ဆိုအောက်ပြန်ကြကြအောင်တော့ရဒီမိုင်းတော့ဒီမိုင်းတော့ဟောစကုတ်နဲ့ဆိုတော့ကျွန်တော်တို့အဝေးပြင်သူတို့ပြစ်တာကြီးရကြည့်ရမထီဘူးလေအချွတ်ချက်ဒီပဲဒီတော့နေတဲ့ကောင်လေးစားတာဒီဘာနော်နေတဲ့ကောင်လေးစားဥပ္ပိဒါပဲအဲကျွန်တော်ဆိုတာဒီဘာနော်နေတဲ့ကောင်လေးအလေးဟိုကောင်းလိုက်တာဟောဒီဘာဥပ္ပိယာကျွန်တော်ဥပ္ပိဘာသာနဲ့ဆိုကျွန်တော်သွားရင်မှန်တာတဲ့လားတော်ဘယ်တော်ဘယ်ဘယ်တော်ဘယ်မဟုတ်ဘူးလေဘောဘောအော်ပါလေဘောဘောတော့အာပေါ်ဥပ္ပေဖတ်တိုင်းကိုဖြုတ်ရင်လည်းဖြုတ်လိုက်တော့ဥပ္ပေဖတ်တဲ့ကြာရင်ကျွန်တော်ဂျီနီခုံတို့တိတ်တော့တိတ်ကြီးဆုံးအိနန်းနေပြီတက်လာအော်နောက်တစ်ခေါက်ဒီကျွန်တော်ရောက်နေပြီလာတို့တို့တို့ဘလက်90နောက်ကောင်တော့ဘလက်တက်တော့နော်
လက်ကနာလက်ကနာလေးတာဝါတောင်တောင်ကပါပဲယူပါဥပ္ပိနေဘိန်းမြဒါပဲဒီဥပ္ပိနေဘိန်းမြတော့တိတာနောက်လာမယ်ကပ်ရှင်အဲ့လိုလာမယ်ဥပ္ပိနေဘိန်းမြဒီရပါ enemies ahead လက်ကနာလက်ကနာငါခေါင်းတော့မရှိတော့ဘူးခေါင်းငါလာတယ်ဟုတ်တယ်ငါပဒါမသိအခုငါပဒါမသိဟုတ်တယ်ဥပ္ပိပဒါအကောင်းဆုံးပဲကွာပါတိတာဝေးဟောအဲ့ဒါတော့တကယ်ပြောကျွန်တော်မို့သူ့ဘက်လိုက်ပြောဥပ္ပိပဒါတော့ဘယ်မှမမိဘူးကြတဲ့ခင်ဗျာစကုံးကငါကလက်ဖြစ်သူတဲလီလိုက်လီနေတော့ကြပါဟုတ်ဟာဥပ္ပိပြောလို့ကွာစမပြေပါဥပ္ပိ MK တဲ့ဥပ္ပိဟေးကိုင်ပါဥပ္ပိ MK ကိုင်မလားကိုင်မလားကြာဥပ္ပိရဟွာဖင်အဲ့တော့ကြာမဖင်လမ်းပြသူလိုဖြစ်နေတယ်အဲ့တော့ကိုင်နေကိုင်မမြောက်เอ้ยปุ๊บเป็นหน้ากองโหลไล่จับว่าเราเบยยีปุ๊บเป็นหน้าอึดเนี่ยรู้ลูกเอนิมีเซฮะโดว่าอยู่เลยตะโดว่าอยู่ฉันต้องตัดลูกอย่าดิตีว่าตีว่าตีว่าไม่ได้ไม่แม่นน่ะไม่แม่นน่ะตัดตอมตัดตอมฉันมวยไก่มาจังไม่ตึกทุกกองเนี่ยทุกกองเนี่ยหน้ามาหน้ามาหน้าไอ้ว่าหน้าน้อบินหน้าเปลี่ยนปีว่ะเตยๆๆๆๆทุกกองตะกองเตยทุกกองตะกองเตยฉันต้องสิมาฉันต้องสิมาอูအမေမလုံးနဲ့တော့ငါ့ကိုအအောင်ဆိုင်ပါပါဗျာတည်ရတည်ရတည်မလုံးမလုံးပဲကျွန်တော်ဒီဘက်ထက်ကိုပြေးတာကျွန်တော်ဖြုတ်ဖြုတ်ပါကုန် Okay ရလေဘယ်အောင်ကျွန်တော်ရှိရတည်ရတာမသိဘူးဗျအဲမသိမသိအောက်ကိုဆင်းသွားကြတယ်ရေရဆင်းပါလားမဆင်းမဆင်းจะรุ่นน่ะมาตะกอนจะรุ่นน่ะมาตะกอนเนาะเอ้ยล่ะเอ้ยล่ะพี่เราอุ๊ยจิโนตะกอนไม่จำตะกอนไม่จำอุ๊ยเข้าไปกันมาละสิเนาะอุ๊ยดิกอนตะกอนไม่จำเนาะอุ๊ยเอี้ยกันน่ะอุบิอะอุบิตะกาวมาอุบิยีได้สิงมาล่ะไม่ดีอยู่ตะกาวไม่สิอ่ะตะกาวเนี่ยฮัลโหลบลัดบลัดตะกาวนี่แหละตะกาวเจนนี่เนาะโอเคอ่ะเดี๋ยวยีได้สิงมาล่ะไม่ดีตื่นตื่นเปล่าบลัดเปล่าติโมยยะตีได้บ่ผู้จ๋อจีเดมาตู้ได้ตื้อเว้ยอุบิอุบิอนาลิซเสียจิ Mark the location บ่บ่หลอกเลยนะอุบิตู้เผี่ยวตัวเปี่ยวตัวเนาะชัชชีไอมิสเตจออฟสปีดไลฟ์ไอมิสติกคอนเวอร์เซชั่นเจนะทะเนะเปี่ยวเตอีอูเฟ่จรช้องซุ่นนี่จรไม่อ่ะโอ้ยเดมาเจนะทะเนะอ๋อเตซ้องแฟลโอ้งาจอยปี่ดาวงาปิดปี่ดาวเมียรู้ไอ้วอร์ดาตอซาวบลูมาซะดิบะโอ้นอรี่ก็รอมาเอ็งเนี่ยก็รอมาเอ็งเนี่ยดะเออแล้วก็ไอ้แล้วก็เอ็งสีได้มาตะกอนบ่อุเปอุเปอุเปอ้ายก็ตัดรอใช่มั้ยอุเปอ้ายก็ตัดรอใช่มั้ยอุเปอ้ายก็รอใช่มั้ยอุเปอ้ายก็รอใช่ฉันเอาจินาดิอ่ะเร็วๆอุเปชอบๆไหนก็ชอบๆดิอุเปวินเพชรมาคันนี้ได้มาตะกอนคันนี้ได้มาเล็บบ่ปิดๆอ่ะโอ้โหเฮ้ยผมบังคับติดเลยฮายอะเราก็กลับเจอละโหไม่มาแล้วก็มาทั่วเราไปละบ่งเลยบ่งเลยอุเบ้โอ้โหโอ้โหอุเบ้ลงมาอุเบ้ลงมาเอ๊ะเนี่ยเปลี่ยนเว้ยเอ๊ะเนี่ยเปลี่ยนเว้ย
ွေးတော့မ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 ွေးတော့ကျွန်တော်ဖြစ်ပါကျွန်တော်ဖြစ်ပါကျွန်တော်ဘုံဖြစ်ပါဒီကောင်အကောင်တော့အကောင်တော့အကောင်တော့ဘောပေါလာကုဒါကာယုတ်ဘောပေါလာဒီလေးတို့နေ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 အဲ့ကျန်နေရအော်အဲ့ကျန်တော့လာပါတိုင်တိုင်တိုင်ဦးမေတိုင်ပြီအော်အဲ့ဘယ်မလာဘူးဘယ်ပတ်လာဘူး49မိနစ်အစ်တပ်ပြန်ရှင်းမလို့ဘုံနေအဲ့ရောအဲ့ရောဦးမေတီပါဦးမေတီပါ enemies ahead ဘာဖြစ်လို့ဘာဖြစ်လို့ဘာနေအော်ဘာဦးမေအော်အာဦးမေရရရရရရအိုအာနေမေရောခရက်ပြတယ်ဟောနေပါပြီတော့စပေါ့လေးတော့ချရပါကဲကဲအာအာခေါင်းကြီးစောင်းပြီးခေါင်းချိန်တာအားတက်ကြတယ်ဘယ်ကနေအမလက်ကဲလက်ကဲဟာရစပေါ့လေးတည်ပြီလားကိုတည်ပြီလားဘယ်မင်းစမုတ်ကဘာကြီးတော့ဘယ်ဘယ်စမုတ်ကိုကြည့်အောင်ဖေး